Namo Tathā Bhagavato Arahato Tamma Sambuddhassa. Namo Tathā Bhagavato Arahato Tamma Sambuddhassa. Namo Tathā Bhagavato Arahato Tamma Sambuddhassa. Arahato Luna Bhyamma Tattava Alundu Uzo Atuku Kanyundo Mutaitato. Arahato Longsung Tho Kilita Mandamyago. Ajuin Jamashi Akong Asin Betato Mupitato. Arahato Sekweya Yanai Belemakamu Agutogo Biro Mamutatato. Tamma Sambuddhassa Longsung Tho Deyado Doko Mapao Mapien Tayambu Nyampin. Guru Rain Totu Tito Mupitato. Tata Bhagavato Itariya Dhamma Yata Diri Kama Beyata Dihuto. Bondo Chapa the Kinto Beya Shin A. Namo Yuti Mianu Manu Chuyu Shiku Ba Yi Shin Beya. Dine Poyno Diana Breta Mia Dwe. Gogo Go So Ma Chin. Diaro Mia. Abai Nasa Tongo. Celebido Mia Wi Ho Cha Pi Ma Pi Ba Re. Koko Soma Jin Diya Ro Miya Go Apayin Lai Naiwa Sakha Hoja La Ke Di Ma Yenni Suyin Apayin Naset Tung Go Yaushi Dwa Bi Phi Pa Re Thiro Di Koko Soma Jin Diya Ro Reha Koko Soma Jin Sa Uma Pa Re Sa Zu Liri Go Be Poyin Yo Ga Naiwa Sa Lao Po Biro Bi Song Duang Che Biro Hoja Bira Phi De Dwe Chang Si Pai Ma Pa Dwa Re Sa Tha Ga Di Ka Be E Sa Tha Liri Go Kuyu Sa Hai Biro နားထောင်စေခြင်းပါတယ်ကိုကိုစုံမခြင်းအပိုင်း23မှာရေးထားတဲ့စာစုလေးကသူများရဲ့အမားကိုရှာရတာလွယ်တယ်ကို့အမားကိုလက်ခံဖို့ကြတော့ခက်တယ်အမားကိုပြုပြင်ဖို့ကပိုခက်တယ်အသိညာအားနည်းရင်ကို့အမားကိုမမြင်ပဲသူတော်အမားကိုရှာဖွေပုတ်ခတ်ပြောဆိုကကို့အမားကိုကာကွယ်တတ်တယ်လौဒမြအလौပြောသမြစကားကြံသမြအတွေးမြားဟာ ကိုယ်အတွက်လည်းအကျိုးမရှိအများအတွက်လည်းအကျိုးမရှိဖြစ်စေတတ်တယ်ပညာအသိရှိတဲ့သူဟာသူများအမှားကိုမနှိမ်ချဘဲကိုယ်ကောင်းအောင်သာကြိုးစားတယ်သူများအမှားကိုသင်ခန်းစာယူပြီးကိုမှအောင်သာအားထုတ်လေရှိတယ်အသိပညာရှိသူတွေရဲ့လုပ်ရက်ဟာမိမိသူတစ်ပါးအကျိုးများမှုကိုသာဖြစ်စေတယ်ဒါကြောင့်အသိပညာရှိအောင်ကြိုးစားရမယ် အသိပညာရှိဖို့အတွက်စာများများဖတ်ရမယ်စာဆုံးဖတ်ရမယ်အတွေ့အကြုံများအောင်ကြိုးစားရမယ်အရေးကြီးဆုံးကအမှားနည်းအောင်တတိဆောင်ရမယ်တတိရှိရင်တရားရှိတယ်တရားရှိရင်အမှားသိမယ်အမှားသိတာဟာအမှန်တရားရဲ့ရှေ့ဘေးပဲပေါ့ဒီစကားလုံးလေးကတတိရှိရင်တရားရှိတယ်တရားရှိရင်အမှားသိမယ်အမှားသိတာဟာအမှန်တရားရဲ့ရှေ့ဘေးပေါ့ ကိုကိုစုံမခြင်းအပိုင်း23သူများရဲ့အမားကိုရှာရတာလွယ်တယ်ကို့အမားကိုလက်ခံဖို့ကြတော့ခက်တယ်ဘုဒ္ဓဆင်းကြီးမှာအမားတော့တတဝါတိုင်းရှိကြတာအမားတော့ဘယ်သူမှမကင်းနိုင်ဘူးအဲ့တော့အမားတွေပေါ်မှာတချို့ကအမားကိုအကြောင်းပြပြီးတော့တချို့ကတောကတွေဖြစ်ကြတယ်တချို့ကအမားကိုအစွဲပြပြီးတော့အဲ့ဒီအမားကြောင့်ပဲ ဘဝမှာနောင်တနဲ့တောကကိုယ်တာဖြစ်စေတယ်ဆိုတော့မားတာတော့လူတိုင်းမားတာကြတာပဲမားတာတော့လူတိုင်းမားတာကြတာပဲအမားကြီးနဲ့အမားသေးဒါတော့ကွာတယ်အမားသေးလေးပုံမှာမားပြီးတဲ့အမားလေးတွေပုံမှာထက်ခါထက်ခါဆွဲလန်းပြီးတော့တောကဖြစ်နေဖို့တော့မဟုတ်ဘူးပုထုရှင်ရဲ့သဘောကကပုထုကိလေသာစနေတေတိပုထုဇနော ကိလေသာတွေမပြတ်ဖြစ်နေတဲ့အတွက်ကြောင့်ပုထုရှင်လို့ခေါ်တာပဲပြောမစင်အမားတွေဇတ်တိုက်ဇတ်တိုက်ကျွလွန်နေတဲ့အတွက်ကြောင့်ပုထုရှင်လို့ခေါ်တာပဲတတဝါတွေရဲ့စိတ်ကလည်းပဲကောင်းတာနဲ့မကောင်းတာဘာမှပြောလဲဆိုရင်မကောင်းတာမှာပဲပြောကြတာမကောင်းတာမှာပဲပြောကြတယ်တခါတခါကောင်းတဲ့စိတ်ကလေးတွေဝင်တယ်အိုးဖခင်လေးတို့ရှိခိုးလိုက်ပါအောင်မယ်စိတ်ကလေးတွေဝင်တာပြောတာတကယ်တမ်းပုံမှန်လုပ်ဖို
Kendo meyau amaro kima mo todo kumare amaha sadai sadai maze de amamuro mapipu yichide. Nada viashin kuro mejiga ludiao hare bogo diao de zon diao ha amago chulo mikere suine eri amago sakka sakka a chenye apamba majulon tembure amago
Now tap tap bido, majulon on atoya me. To do be gauna, lo me lucine, eri gauna aboma, saka saka, taka dalele lotine, so bido, piacing good of me, made of mutarashi. A mali, lo me lo taka, mami dore, a mali boma. Chua, eri a mago, satay satay lone, maman dia dane, woody a mago, satay satay lone, the durishi. Eraga, Yomutra and the Miaro, the Amatan Yama, the Leni Mapite, Dreja, Amali, look at me, Eddie Ama Boma, Yomutra and I on Juzama, the Amaga Lutoma. Mayontra and I Lushi, Eddie Amago, a John Bu Bido, Ludimali, Oh, Tokari Piara, Pretty Wari Piara, Mujimui Piara, Swim Wi Piara. Takaraka, the two Amali Diga, Sidna Bari, Amamo Bene, Yote yet. Low line media, Mali di pit. I mean, Eddie Amau Gua at the Arne de Cajero. G. Mavi be so with Ubata, Suene, Ubata, and the Yauta do delay sheep. We know Kuriyama, they are horror. Kuriyama, a little dwallow in the county dear. To at the needle, they are where Peter shouted. To add it, the Kuriago Mayaki, and Yeron Nega. Say, Nil out. And Yaba Mazro, lead the nanny, let the light be darling. Let the light be the Agudu Kaya. To Korea Yabi, now Nadi Yabido. Kutu Kamuri, Lope made it. Eddie, let the pity Agudu Kayo, Kanana swear bido, to Mali. Ah, Janet Kudu Kamuri, low level, Pyama Moto, Tia, Nah, Dre, so joy bears of you, Eddie Uber than a swear pinna, and at the widow, Eddie say, Swear Blue Pyamale Pia. Dua ngah pikir, ngah deh pikir le aku tu, dua-dua biru ama. Dua yang tua ya mereka sahu, mibya mereka sahu, mami bener. Eri ama apa ma ubahan suri pik. Di ngah pide lihat nene pikir le aku tu kan lihu. Jangan aku tu kau muri lalu lebe cima mudau, biar ma mudau. Dari ngah aku tu kau mulu lebe mencuba aku sura adui dia wenye lo. Rasa biar aku yang tu ye si suri lihu, tetap ang biar biar. How day? To me, that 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 Nyasa biasa ni sapi makaroh, bagus tu belolo, belolo macam cipelu meyare, kanji meculuin, jangan aku tu surahare, ya, aku tu kau mune, kau apa yang lupa luyare, eri kanji ngapa meculuin, jangan aku tu di surahare, aku tu kau mune, oh aku tu dua malah lupa luyare, ikan aji, aku tu aji lumi no, bah, aku tu kau mule lolo. Di bawah mara kelu meyaro, erau do sabi mara misaan dari agak ngapa lukur. Aku duri belau be cici mama luke bazir, di misaan dari agak ngapa maculun ribu sen, jene amas raga kuduani rikaba pialu luya, kaba pilu yare. Misaan dari agak ngapa culun doaino piale kelu meyau di bawah mara, jene kudu kamuri belau belu lu tuaro di bawah tibi nabuaro tijabo ngiye tuaro. Payale kelu mea, jadi aku tu suino kelu yale. Tapi, biasanya ni ya kan ngawa bahari le suro madu kataka. Bawa ma amigo tak kere aku tu kain julu mibila. Biduku kataka, bawa ma apiu tak kere aku tu kain julu amai julu ke mibila. Aranda kataka, bawa ma yanda aku tak kere aku tu kain, eri amai julu ke mibila. Lohi tuk bataka, bahwa ma payahku tuisin diang lo kere, aku tu amai sikabila. Tangga bedaka, tangga aku tingkwere, aku tu amai kubwa ma lo kere bubila. Di ngaba piang meji. Di ngaba, di ngaba melobu, melobshipu, melobkere bubu suin, jane amali di suraga kutu ne pilu ya. Eri ngaba dapawa julu mibi suin no, paku tu kamu we lo lo. Kelu maya, payah, payah sih kalau maji ledui tu ni lebe, rau kelu maya ni no. Nono jomlo, ini bawa ma, jangan deh aku tu lirik sura putusin, tada waria tapa wa lupa kemal, lupa kebi me,
diayu cangkere aku tuju mali suasobio ubah dana suai ni mesa tu tengah sahjuar jauh tu ada sura era biora tak kagaja iya tau dah makau mau no ngah ayat itu apa mabe sekarap kita cina no lebe di iya dore apa meyau tuar selain tau dah makau kau ne sekiliti dia makau manti tapi malah jauh tu apa jaro degeran apa jaro di rata dana di besar Dahliu mayong tuan anak duri ma, adi puli aku duri dah mayong tuan ayam so, jisu puso, no, macam lo, kau ni sekali di pola reka, macam kau ni sekali di, naiu naiu, yong tuan naiu ma, luha, amaga ni lutuar, amaga ni lutuar, yang kau buat ma, reka kaje, duri ma, oh ngamali so asli, eri amaga po, acang biu biu, amago, mahmara kira ram, mahmara mahmara kira, tu tu, eri amago, payah jengkol macam ตะคามาเกเรอมายิบ่จ้องไปพี่รอเดสักกาสักกามะม้ามิสิเนี่ยพะยะไม่มาเกราเวอเปียวมาเกเรอะลงมาเกเรอะดุยมาเกเรโหดเดอมาตะคู่จุลุงเกดากะจุลุงเกไปพี่สรอะเด็บบาจังเกตั๋วโลกเกมิพี่สรอะเด็บผิดตั๋วเลยสรเอดิอะเด็บกะโกกันเนี่ยตัวอโจเปกวนตายเนาะเปียนเนาะเปซ่ามาบ่ ดาหิยก็มาเกเรอะตัวจังเปซ่าก็ด่าไว้มั้ยกันๆอโจ้ดาหิยโหถักกะถักกะซ้วยมะณีผู้อี้ฉิดาถักกะถักกะซ้วยพี่รอตอกะผิดเนี่ยมั้ยอะสาตุอะสาก้าวหมู่ฤเนี่ยมะมะฉิเผ่มาเกเรอะมาฉิเกเรฉิเกยเองไอ้อะมาอะปอมานองดาฤเนี่ยตอกะฤเนี่ยอุบะดันอะซ้วยฤผิดเนี่ยมั้ยอะสาอะกุตุอะสากุตุมะมะลุบพี่รอฉิเผ่ไหนเลยရှင်เองไอ้ตะโจอะกุตุฤเนี่ยอโจ้เป้กวยมะล่าတော့ กูอ่ะดีมาเกเรดีอม้าอ่อมมานองดาฤตอกฤผิดเนี่ยมั้ยอะสากูตัวก้าวหมู่เมียๆหลุดทาลุษิงไอ้ดิอากุตัวอโจเป้กล้วยมะตาอ๋อกูตัวก้าวหมู่ก็กาทายเองอากุตัวกันฤดิสว่าตะโจกันฤอโหติกันฤผิดตัวล่ะอย่างอม้าสุดาก็ปัญญาชีตัวก้าวนี่จ้ะတော့ตุเมียอม้าอ๋อจีไปแล้วกูมะม้าอ๋อสิ้นจินเนี่ยตามันหลุฤจ้ะတော့กูอม้าเรากูไม่สิ้นจินไหนกูม้านี่ดากูตะคากะจ่ายมาม้าไม่ตีดาปูซู เนาะอม้าอม้าอีลุ้นนี่ดาวอม้าอีลุ้นนี่เลยโลไม่ตีดาวก็ปูซูเลยแล้วยังไม่ตีดากาไม่ตีดาฤดิเดมาเด้ก้าวหน้ามันไม่ตีซูราไม่ตีกุตุมันไม่ตีอากุตุมันไม่ตีเอ้อล่ะก็อสูซุมเลยอะล่ะอสูซุมเลยแล้วดิอป้ายมาบ่งเนี่ยอธิกอุสาไปเปล่าจินน่ะอม้าเนี่ยปัดตะไปเปล่าจินน่ะอม้าฤดิปัดน่ะลูกฤดิก็ตะกรดรเมี้ยๆก็กุอม้าก็ไม่เมียนตุเมียอม้าก็ไปไล่ชะตุเมียอม้าก็ไปไล่จิ ยะซะเบียอะอะหลุหมออนาปริตันวิโลมานีนาปริตันกะตะกะตะอะตะโนวะอาวะคิยะกะตานีอากะตานีซะตุเมียก้าวนามะก้าวนาตุเมียม้าดามะม้าดาไล่ไม่จิเนะอะตะโนวะอาวะคิยะกะตานีอากะตานีซะโกก้าวมะก้าวโกก้าวนาลุ่มะลุ่มโกหม่ำมะหม่ำดาวเว้สิญญินยะเมะเบียเยอะวาระกะโกละอธิกวาระเบ้วะยิโนตะจองละโกโกซ้อมมาจินซะโกยิงโกโกเปลี่ยนซ้อมมานี่ดา อีสาตาลีเดอะมันเนาะกูว่าตากูเปลี่ยนสิ้นจินน่ะเจ้าอย่างนี้ตะคู่ปอลาไล่เดอิฟไอเวอร์งาตาสุยินสุดเลยกูโกกูจิ้นสาได้สิกลีเนี่ยดาลีจิไปแล้วกูก็เปลี่ยนซ้อมมาอีสาสุลีดิกูก็ซ้อมมาเนี่ยหาลีดิโอสาลีจิไล่တော့กูหลุหลุเนี่ยมาတော့ตรุก็เลยดาริผัดไปแล้วอ๋องาโหเปียวเนะตะโลเว้อะมันเนาะพ่อยิงอ่ะตรุก็เปียวดาหมูกูโกเปลี่ยนเปียวดาอ๋อกูโกซ้อมมาลูมา กูก็สิ้นใจในซ้อนอาอาเน่เนี่ยด้วยจ้ะตัตวะเนี่ยตุ๊ญ้ากูก็เลยหนูโทอ่ะฮะคราวเจ้าสิ้นใจจิตุ๊ญ้ากูตะช่องโทได้เลยหนูอ่ะกูก็เปลี่ยนโทดาเมียนะตุ๊ญ้ากูก็โทดาเลยตะช่องตะชาเปลี่ยนจิตุ๊กูก็เปลี่ยนโทแล้วเราโทจริงเลยเลยหนูเราไม่โทได้ดีโลดาโทไล่တော့อกอลงน่ะโทไล่แล้วแกเรียกว่านักงานญาติเนี่ย pointing with the finger is very rude เล่นเนี่ยညွန်ပြတာရိုင်းနေတယ်လက်ညှိုးထိုးတာမကြိုက်ဘူးနိုင်ငံညာဥရောပရေချင်းမှုတွေလက်ညှိုးထိုးပြီးပြောရင်မကြိုက်ဘူးဆိုတော့ဗမာတွေကတော့လက်ညှိုးထိုးပြီးတော့တပြူးပြူးပြောကြအပြစ်ရှာပြီအဲ့တော့တန်ငံညာသားတွေပြောဆိုလက်ညှိုးတော့မထိုးဘဲနဲ့အကောင်လုံးလက်ချောင်းအကောင်လုံးထိုးလိုက်တာအဲ့ဒါသူများကိုလိုက်ပြီးတော့ပြောတာသူများအမားကိုပဲရှာတယ်ကိုအမားကိုတော့မစင်ကျင်နိုင်ဘူးကိုအမားကိုမစင်ကျ
ော့ကိုကမမအောင်ဆင်ကျင်နေနော်ဆင်ကျင်နေဆိုတော့အမားလေးတွေက
ဆင်ញမှုအားမရှိလို့ရှင်အမားတွေများတော့ရင်အမှန်ထင်သွားတော့အမားတွေများတော့ရင်အမှန်ထင်ပြီးတော့အဲ့ဒီအမားကိုရှောင်းရင်းရှောင်းရင်းနဲ့အမားလမ်းကိုရှောက်ပါများတဲ့လူတယောက်ကသူကအဲ့ဒီအမားလောက်တဲ့အကုသို့လောက်ကအကျိုးမပေးခင်တော့ဟုတ်နေတယ်လို့ထင်တာအကျိုးမပေးခင်တော့ဟုတ်နေတယ်လို့ထင်တာအေးပျက်စီးခြင်းမတန်သေးလို့ကတော့လူတွေကအဲ့ဒါရေဟိုးပဲမှန်တယ်လို့ထင်မားတဲ့ဟာတွေများပြီးပျက်စီးခြင်းတန်လာပြီ
ကောင်းကံလေးတွေအကျိုးပေးတဲ့အခါဆိုရင်တော့သူကအတိတ်ကကောင်းကံလေးအကျိုးပေးတဲ့အခါပြစ္ဆုတ်ကံမှာမဟုတ်တာလုပ်နေတယ်လို့ကောင်းနေတယ်လူတွေကဂျာတော့ဒီမကောင်းတဲ့လမ်းကြောင်းကိုပဲအဟုတ်ထင်သွားတော့လို့ အဲ့လိုလူမျိုးဖရာတော်ကယ်လို့မရဘူး။ပါလဲဆရာတော်ဖရာကြီးရဲ့ပျက်စီးခြင်းနဲ့ပတ်သက်ရင်မိန့်တော်မူတဲ့ကဗျာလေးတစ်ခုရှိတယ်။ကျမညှို့မိန်ပျက်စီးချိန်၌ပြင်းရင်တတိတတိမောင်မှတရားမကျင့်ကျင့်ယွန်းချွတ်၏။ကျင့်ချွတ်သောအခါပညာအမျိုးတကိုးထိန်ကြီးဘုံတန်ကြီးလည်းပျက်စီးမြဲလျင်မချွတ်ပင်သည်။အကျဉ်လူများယောက်ျားမိန့်မှစသည်ထို့ထို့ပျက်စီးလိုကအဆိုးအသွာအမားမားဖြင့်ဖရာတော်မှာဟောမရ
ပြည့်စည်ခြင်းဆိုရင်အဆူအသွအမားမပြင်ဖရာတော်မှာဟောမရဘူးပြောတဲ့စကားတွေကလည်းအမားတွေအတော်လုံးတဲ့အလုပ်တွေကအမားတွေတွေးတဲ့အတွေ့တွေကအခုအမားဒါပေမဲ့သူကပြည့်စည်ခြင်းကျင်တဲ့လူကသူပြောနေတဲ့အပြောသူလုပ်နေတဲ့အလုပ်သူတွေးနေတဲ့အတွေ့အမားပဲဖြစ်ပေမဲ့အမားလို့မတွေးအမှန်လို့တွေးတွေးပြီးတော့အဲ့လမ်းညာဝင်ရှောင်းရင်းရှောင်းရင်းနဲ့တတ်တော်ရီက အမားတွေမှာအကြာကြီးဖြစ်တယ်အမားတွေများလာတော့မားတာကိုမှန်တယ်လို့ထင်ပြီးပျက်စီးသွားတော့တာပဲအခွင့်မသာလို့အခွင့်မပေးသေးလို့အကျိုးမပေးသေးလို့သူကအကုသိုလ်လေးတွေအဟာမားလေးတွေကမှန်တယ်လို့ထင်ပေမဲ့အခွင့်မရသာလို့ရတော့လေအဲ့ဒါကဒီဘွားမှာလိုက်တာဒီဘွားမှာကိုအကျိုးပေးတာဒီဘွားမှာအကျိုးပေးတယ်ဒါကြောင့်မလို့အကုသိုလ်လေးတွေအမားလေးတွေဆိုရင်ကိုယ်အမားကိုလည်းကိုယ်ကစင်ညင်နိုင်တဲ့ဆွမ်းအားရှိရတယ် သူများအမားကိုကြည့်ပြီးတော့လဲနောင်နာယူတာသင်္ကန်းစာယူတာဘုလောကကြီးကြည့်လောကကြီးကပျက်စီးနေတော့တယ်လောကလုံးလဲဟာတလောကလုံးပျက်စီးနေတော့တကဘာလုံးကြည့်လိုက်တကဘာလုံးလည်းပျက်စီးဘုန်းကြီးတို့နိုင်ငံမှာကအခုဒီနှစ်၄-၅၀နှစ်အတွင်းပိုတော်ဆိုးလာလို့ထင်ရပိုတော်ဆိုးလာတယ်တရားတော်တွေဆရာတော်တွေတရားပွဲတွေအများကြီးလုံးလိုက်တာပဲတရားတွေဟောတဲ့လောက်ဆိုးတဲ့လူတွေကလည်းဆိုးဆိုးလာတဲ့အခါကျတော့ တခါကစဉ်းစားကြိုးရလဲအိုးတရားပွဲတွေလုပ်လဲဘာမှမထူးပါဘူးဆိုပြီးဒီလိုပြောတာရှင်ဘုန်းကြီးတို့အဲ့လိုတော့သဘောမထားဘူးတရားပွဲမလုပ်ဝင်ပို့ဆိုးမှာတရားပွဲလုပ်လို့လားဒီလောက်လူလေးတွေကအတိလေးတွေရတယ်တကယ်ရင်များရက်ွက်တွေတဲ့ရက်ွက်တဲ့မှာတချို့ကညင်တော့အငိမ့်နေအစားတရားပွဲထည့်တယ်နော်အကယ်ရင်များတရားပွဲမလုပ်ဖြစ်ဘူးဆိုရင်မတရားပွဲတွေနေရည်မှာတရားပွဲမလုပ်ဖြစ်တဲ့စွန်သိမ်းအောင်ပွဲတ
တရားပွဲကတော့သူကသာလူလေးကိုအေးစနေနဲ့ညစ်ပြီးသွားတာမတရားပွဲအဲ့အညစ်ပွဲတွေပြောပွဲရှင်ပွဲတွေပါလာပြီဆိုရင်အာပြောကြပါကြတောက်ကြစားကြအာဟုတို့တွေကပို့ဆိုးပို့ဆိုးရင်ပို့ဆိုးကမှဒီနိုင်ငံဒီလောက်တရားပွဲတွေလုပ်နေတော့လူတွေဒီလောက်ကျင့်နေပြက်ပြီးတော့လောကကြီးပျက်စီးနေရင်ပို့ဆိုးတော့မှာပဲဘုန်းကြီးတို့ခါခါကြရင်နောင်တရမေခါခါကြရင်တောင်းဝင်းကရမေတော့ဘဝမှာဘသူတရားပြက်ပြက်မပြက်ပြက် ကိုတရားမပြတ်ဖို့လိုတာပေါ့ဘသူမှမမမကိုမမမရအောင်ဆင်ခြင်လို့လိုတာပေါ့မားတာကတော့မားကြပါပဲအမားလေးနဲ့အမားကြီးအမားကြီးမဖြစ်အောင်ခုနကပင်စာနန္ဒရိယကံဆိုတဲ့အဲ့ဒီဘဝမှာဖျားတော်ကယ်လို့မရတဲ့ကံမျိုးမမှားမိဖို့ရည်ကြီးတာကြီးစမ်းတကယ်တမ်းကျလူတွေမှာအမားကိုတီးပြီးတော့နောင်တရရပါမယ်ကိုလုတ်ခဲ့တဲ့အမားကြီးရလေခုနကပင်စာနန္ဒရိယကံ၅ပါးလို့အမားကြီးဖြစ်ခဲ့ပြီဆိုရင် ဖျားနဲ့တွေ့လေကယ်လို့မရတော့ဒါဘုန်းကြီးတို့မြတ်စွာဘုရားလက်ထက်ကထင်ရှားတာနေအများကြီးအစတတ္တဆိုရင်ဘေးရင်အစတတ္တဆိုရင်ဟို
Now by my dad now teaching you, but a matangaya now to dinner. But a matangaya now to Usan Bido, dad now, Ludan Tapalida. Payashing, Dribido, Payashing, dad now, touching you door, as a dead shame being up. Time being as a dadaga, payan and drip, dad now, the arching you, Ludan Taubamudi, Palau bed lolo, being as a dada, theodo, maye up. Ah. Namiosia, Babilo as a data good to commonly look, Kaunari, Miailo, Dadana, the Lau Chimio de Luga, Payashin and Letaya Twinira Rama, to Babilo, Naye, Yodoyarale, to Ma Gangali, Payan and Madrigi, Payan Bimila Rau, Takere, Agudoka, O Pidukataka, a Pigu Takere, Agudoka. Eddie Pinsana Yaka, Navare, my Eddie Kana. As a dadaga, Machulunga, Budingava, Tababara, Machulunga, to Piana tree, Lebanon, Yaldonina. Kuro, Payada, than our Palaupe, Chino, Chino, Piana tree, Palaupe, Udo Comuni, Miai, Lopin, Loke, Nyado, Lebe, Payashin, and Madrigema, as a dada, Payanga, Apeo, Takede, Agudoka, Pisan and Yaka, Chudo Mido, Payane, Palaupe, Tree, Kudu, Palaupe, Lolo, Tito, Maye, Yaldora. Ama, a chee. Ama, a chee. No, no. Bawama, Uduzenia, Tingansa, you are, Ella. Oh, Tumia, a ma, chibido, go a mamma pier. Tumia, a pioso, a mari, a tingansa, so, Ella, opera. The show, Judah de Lujarole. Oh, Longangue male, Tali de Lota, Tali de Pieta. Ella lady, not to rule my pier, name me, so that secondly shido. Tumia, o chibido, go a man pietwa. A ma, suraga, Tumia, o chibido. Go a mamma pion, you da taga, Vignashi, lacanave. Go a mago, go matibene, eh, a mago, a man tame you, soup yonidaga, Vignashimo, lumite. A mago, a malo matibe, susu, chulu. Now, as a dadalu, bogo mu, Payalatema, she get it, oh, as a dada paying, to appear takere canya, Payana du drama, Nayao dita. Dali, go what thing answer you. The joke, she ingly malamati. Enguli malamate ilebe, agudo chulo nabe. Enguli malamate ya. Enguli malamate ya, tu chulungere amaria, amyaibe. No? Enguli malamayaukin, no, bawaga. Ahin the car. Tu name, muya, toro kone name. Tu ye, enguli malaya, lubua namega, muido nega, bibaria beta. Ahin the car. Hain the gasla. Nizera, aga malota. Manizerelu, a don nunyan elu, so we name a beta. Oh, to what the gale nunyane, the gale tore, or the needle, satin, and pinya dene, tusiaga. Oh, to what a tore a cajano, pia jangaria, diane, and seagane, too, a tinny luebido, to amuse the mina, the two other meeting, the eye in the garnet. Alumu, the char beers a garage, you'll be done the other way, eye in the car, me, jang be me. Men poor you don't miss saying, I say I have been your puzzle and in it. Men out, let you to town a puzzle. I look you like I say, I'm not done the yarn too. Talk up be later. In no minions at the door, Nunyan, I ain't the gaga. Say I yet a man who naga another, say as a gana, hobby, so you know. Ludia that. The let you in a puzzle, let you piabuzzle, you know, let you be by the let that ye beam. บ่ดุมาบ่เปียวจนเอาเค้าเนี่ยละญูเลไปว่ากะจนเสียเอาปูซอจิงลงมาตั้วตองจิย้ายทุบออหล่นเออบ่าเลวะลูตัดพี่รอละญูเผ็ดอ๋ออ้ายินตะกาบวานี่พี่รอละญูนี่เผ็ดเนี่ยลูจ้างนี่ผิดล่ะอะกุตุลุยิงลงเนี่ยจ้างจั่นล่ะลูจ้างเนี่ยบลาวดิจ้างตั้วปรมาตั้วละญูนี่ดิเผ็ดไล่โหเผ้มาเสียตึงกุลีบ่ตินท้าไล่จอกตงลีบ่ตินท้าไล่ซอละญูซออะตาตงซอรอ ตะจี้ดิซุนเนี่ยฉิฉิตัวล่ะฉิฉิตัวแล้วตัวละญูเนี่ยผิดตาผิดตาลูดาเทวะตุ้มมาไม่สู้ไม่อยู่ตัวตะถองลูดาเปียวถองจ้อมาเองน่ะตัวตักแค่ละญูเนี่ยตัดตะวะฉิฉิตัวนอกดอกอ้าไอ้หลุละมันผิดดอกผู้สวยละญูฤดูตัวบาเลอะเลยสรปังกงโหลตีอ่ะตีปิ๊ดแล้วแลเป็นสวยล่ะเอ้ยก็ซะไปตู่อิงกุลีมาลาโหลขอล่ะอิงกุลีสรละช้องนี่ดิมาลาสรปั้น ละญูดิโหปั้นโหลตีท่าได้ด้วยจังอิงกุลีมาลาผิดตัวเสียเอาปูซอไปโหลดิไล่ตัดตะถองปี้โหตะช้องแม่หลุรอดเอาซุลาไปดูลาลาตัดแม่โซบิรอะล่ะตุไถ่ท่านน่ะบดูลาลาตัดแม่ซุตุอเมียละเสียเมียตุผ่านน้อมแม่ตุราซาตันไปเนบิไม่ทุบไปซอ
အမေကတားရဲ့ဒုက္ခကိုမကြည့်နိုင်တော့တားကိုသွားသတိပေးမယ်ဆိုအမေကထွက်အဲ့ဒီချိန်မှာအင်္ဂုလိမာလာကအမေလာရင်လည်းအမေကိုတတ်ပြီးတော့လက်ညှိုးယူတော့မှာမြတ်စွာဘုရားကညံတော်နဲ့ကြည့်လိုက်တယ်အင်္ဂုလိမာလာကဒီဘဝမှာတရားရမယ်ပုဂ္ဂိုလ်နောက်ဆုံးဘဝနောက်ဆုံးဘဝအကယ်၍မြတ်သူကအမေကိုတတ်ခဲ့ပြီဆိုရင် तू တရားမရနိုင်တော့နောက်ဆုံးဘဝပါရမီမြောက်နေတဲ့ဘဝမှာအမေတတ်လိုက်ရင် तू တရားမရနိုင်တော့တဲ့ဖြစ်တဲ့အတွက်ကြောင့်ဖះကအဲ့မှာဂျာဝင်ပြီးတော့သူ့ကဲရတာသူကအမေတွေ့လဲတတ်မှာပဲဖះတွေ့လဲတတ်မှာပဲဆိုအင်္ဂုလိမာလာဂျာကံဝင်လိုက်တော့အမေနောက်ကိုမလိုက်တော့ဖះနောက်ကိုလိုက်တော့လာအင်္ဂုလိမာလာလိုက်တာဖះကပုံမှန်သွားတယ်တကိုးနဲ့သူ့ဖန်ဆင်းတာဟိုကတအားပြေးလိုက်တာအင်္ဂုလိမာလာအားအစွမ်းရှိတာတအားပြေးလိုက်တဲ့အင်္ဂုလိမာလာရှေ့ကပုံမှန်သွားတယ်ဖះကိုမမီဘူးမမီတော့မှမောလာနောက်ကနေလှမ်းអော်တာအင်္ဂုလိမာလာရှင်ကြီးကောဓမယဟန်ကြီးယဟန်ကြီးရက်ပါဘာဖြစ်လို့ကြောက်ပြီးဒီလောက်ပြေးနေတာလဲရက်ပါရက်ပါသူကနောက်ကနေသူကပြေးလိုက်တော့မမီတော့ဖះကိုလှမ်းပြီးអော်တာအဲ့တော့ဖះကပြန်ပြောတဲ့စကားလေးသိကောငါကရက်နေတာငါကရက်နေမရက်ဖဲသွားနေတာပြေးနေတာသင်ကမရက်ဖဲသွားနေတာမရက်ဖဲပြေးနေတာဟာလက်တွေတွေးနေတာမြဲသားနဲ့ဘာဖြစ်လို့ယဟန်ကောဓမလိန်တာလဲဆိုတော့ရှင်ဖះဘာလို့ဒီလိုပြောရတာငါဖះကတန်တရာမရှိတော့ဘူးဖြတ်သွားပြီရက်သွားပြီတဲ့သင်္ကားတာတန်တရာလဲပြီးပြေးနေအောင်မှာဒီစကားလေးပြောတော့ပါရမီဓာတ်ခံအားကောင်းတဲ့အင်္ဂုလိမာအဲ့မှာတရားရယဟန်ဘဝတခါတည်းကုပလိုက်ပြီးနောက်ဆုံးတရားအထုံနဲ့ယဟန်တာဖြစ်သွားတာယဟန်တာဖြစ်သွားတာအော်အင်္ဂုလိမာလာမထေကြီးနော်မထေကြီးဖြစ်သွားလူဘဝမငင်းစဲဘူးမငင်းစဲတဲ့ပုဂ္ဂိုလ်ကသူ့ဆရာကိုပူဇော်ဖို့လက်ညှိုးတွေဖြတ်ရင်းနဲ့လူချမ်းကြီးဖြစ်တာတိုးတော်ဖះနဲ့တွေ့နော်ဆိုတော့အာဟုသူတွေကသူကပေးဆက်ရမှာပဲပေးဆက်ရမှာအခွင့်တိုင်းပဲသို့တော့အင်္ဂုလိမာလာကြတော့လူတွေတတ်ခဲ့တဲ့ကံနေသူပြန်မခံရဘူးလားသူကအရတ္တမဲ့ညာနဲ့ဖြတ်လိုက်တာအတွက်ကြောင့်သူအကုသိုလ်ကံတွေကနောက်ဘဝမှာသူမရှိတော့တာယန္တာဘဝယန္တာဘဝနောက်ဘဝမှာသူမရှိတဲ့အတွက်ကြောင့်ဒီအကုသိုလ်သူများတတ်ခဲ့တဲ့အကုသိုလ်နဲ့အကျိုးမပေးတော့ဒါကြောင့်ကံတွေကိုဖြတ်ချင်ညာနဲ့ဖြတ်မှာပြတ်တာကံကိုညာနဲ့ဖြတ်မှာနိဗ္ဗာန်ရမယ်တဲ့ညံမပိုင်ကံကချေလေသွားမယ်။ကောင်းကံလှုပ်လို့ဆိုးကံလှုပ်လို့ဘုရားဘာသာရဲ့ကံကံရဲ့သဘောကကောင်းတာလှုပ်ရင်ကောင်းကျိုးတော့တန်တရာလည်းခံရမှာပဲ။ဆိုးတာလှုပ်ရင်ဆိုးကျိုးတန်တရာခံရမှာ။ဒါကြောင့်ကောင်းတဲ့ကံတွေလည်းလဲအောင်မှာပဲ။ဆိုးတဲ့ကံတွေလည်းလဲအောင်မှာပဲ။တန်တရာမလဲရင်အဲ့ဒီကံတွေဖြတ်ပလိုက်မှာ။အဲ့ဒီကံတွေဖြတ်မယ်ဆိုရင်ဉာဏ်နဲ့ဖြတ်လို့မြန်ဝိပဿနာဉာဏ်နဲ့ဖြတ်။အရတ္တမဉ္ဇဉ်ရဟန္တာဖြစ်သွားပြီဆိုအဲ့ဒီကံတွေပြတ်သွားတာဆိုတော့အင်္ဂုလိမာလာမထေကြီးကလူတွေတတ်ခဲ့တဲ့အကုသိုလ်တန်တရာမရှိတဲ့ကြောင့်မလဲတော့ဘူး။နော်။ဒါကြောင့်မို့ဒါလေးတွေကသင်္ကန်းစာယူတန်ဝင်ကယူရမှာ။အော်ဘဝမှာလူတိုင်းလူတိုင်းမှားတတ်ကြတာ။အမားကြီးမဖြစ်ဖို့အရေးကြီးတာ။အမားကြီးမဖြစ်ဖို့အရေးကြီးဆိုတော့အမားကိုသင်္ကန်းစာယူနောက်မမားအောင်ရုံးထွက်နိုင်ရ။သူများမားတာကိုကြည့်ပြီးတော့ကိုမမားအောင်သင်္ကန်းစာယူရ။လူတွေမှာအတိတ်အကြောင်းတွေတွေးပြီးသိဆွေးလုံးတယ်။ဖះကတော့အတိတ်ကိုတွေးပြီးမဆွေးတော့တယ်။အနာဂတ်ကိုတွေးပြီးတော့မဝေးစင်နဲ့ပစ္စုပန်တဲ့တဲ့ကိုအဓိကစုပါ။ဒါဗုဒ္ဓဘာသာရဲ့ကံကံရဲ့အကျိုးနဲ့အတိတ်အနာဂတ်ပစ္စုပန်ကာလသုံးမျိုးကိုရှုရတာအဲ့ဒါပဲဗုဒ္ဓဘာသာမှန်ရင်ကံကံရဲ့အကျိုးကိုလည်းယုံကြတယ်ယတနာသုံးပါးကိုလည်းယုံတယ်ပြီးလို့ရှိရင်ဗုဒ္ဓဘာသာတွေကကာလသုံးမျိုးယူအတိတ်အနာဂတ်ပစ္စုပန်ဒီကာလသုံးမျိုးကိုလည်းယုံကြတာအဲ့ဒီကာလသုံးမျိုးမှာအဓိကပစ္စုပန်ကာလပဲအတိတ်ကကျန်ခဲ့ပြီအနာဂတ်ကမရောက်သေးဘူးကျန်တာကိုတွေးပြီးတော့လည်းမဆွေးတော့ဘူးမရောက်သေးတာကိုတွေးပြီးတော့လေဝေးမနေနဲ့တချို့ကမရောက်သေးတာအိုးဘာလုပ်မလဲညာလုပ်မလဲဝေးရှိသေးတယ်အဲ့ဒါကြီးတွေးပြီးတော့သူ့မှာကြံတဲ့ပစ္စုပန်မှာလိုရမယ့်အလုပ်တော့မလုပ်ဖဲနဲ့စိတ်ကူးတွေနဲ့အနာဂတ်ကိုဝေးနေတာရှိပစ္စုပန်တဲ့တဲ့အရေးကြီးတာညောင်အတိတ်ကလုပ်ခဲ့တဲ့အကုသိုလ်ကံလေးတွေဟာလည်းပဲတွေးပြီးတော့ဆွေးရမှာမဟုတ်ဘူးတဲ့သူများအမားတွေကိုယ်အမားတွေညာကိုယ်မှားခဲ့တာရှိဘုန်းကြီးတို့ကတော့အဲ့လိုအများအန်းကိုယ်ကိုဆင်ကျင်တာပုထုဇဉ်သဘောမှားခဲ့တာဒါပေမဲ့အဲ့ဒီအမားကိုတားကြီးဆွေးမနေတော့မြန်မြန်မေ့ပြောင်းနေအောင်ကြိုးပြီးအမားအစာမှန်တာနဲ့အစာထုတ်လိုက်တယ်အမားကိုတွေးပြီးတော့ဆွေးပြီးတော့တောကတွေဖြစ်အမားကိုတွေးရင်အမားပဲထပ်ဖြစ်တာအကုသိုလ်ကအကုသိုလ်တွေးရင်အကုသိုလ်ထပ်တိုးတယ်ကုသိုလ်ကကုသိုလ်တွေးရင်ကုသိုလ်ထပ်တိုးတယ်ဒေရှာစဉ်းစားကြည့်ကိုမှားခဲ့တဲ့အမားကိုတွေးတိုင်းတွေးတိုင်းအကုသိုလ်ပဲတိုးတယ်ကုသိုလ်မတိုးဘူးကိုမှန်ခဲ့တဲ့အမှန်ကိုတွေးတိုင်းတွေးတိုင်းကုသိုလ်တိုးတယ်စင်စားတိုင်းစင်စားတိုင်းကုသိုလ်ရ။ဒါကြောင့်မလို့အတိတ်ကကြံခဲ့တဲ့အမားကိုတွေးပြီးဆွေးမနေပါနဲ့။သ
tinggal lagi, nama mak, mak yang bisu ini pun, ini amma mio pergi ke tempat mama ziarah ni, kudo kau mune mian mian lo, malu sana lo, aku tu lebih bisu ini pun, kubu ama kudo ne mian mian kawal lo dia, lo dor cua aku tu ne ada mui ni ara, dah me dia ya, jom tua lo mami ara, kau mah makin naik musu ini, aku tu ne pun nim ni ne, ya naik ni aku tu kau mule satu pi thalo sih ye, kau nari si thalo sih, aku tu ni lazi uno kau ngane cara bi, no? Kan ia tu kan tu cobi dah tu, kau kau nami ane, makau muda, makau ne cobi kan saya thao, kan saya di si on, kau nari dia balar api dek tu jang, kau kan ne kawal lo thane na, bawa tempo be, dah jang mulu. Di kau semua jangan payah nasihat sama kau ini biasa nak luha emak makin bau emak makin ni emak sih dah tak ada warai mah kau emak jauh ni pusing ni bahannya tu mian emak ulai cipir dulu le biar dia biar pasai ni kau bawa senyap emak sih guys emak mian mian mip mian jual emak ni asatu kau emak taka taka mada dek emak mian macam apa tadi dia ni senyap biru besok bang tandara elon cima tu aku tu emak ni macul tu mibe ni emak ni emak tengah sayu biru di bawah malay ก็ตอนนี้เลยก็ในบันทึกก็จุดจานในจ่าตัวตัวก็มีจ่าภาษีกงโดตัดดี